ဒီနေ့ဖြစ်ပျက်ခဲ့တဲ့သတင်းတွေကထူးခြားတဲ့သတင်းတွေကိုစုစည်းဖော်ပြလိုက်ပါတယ်။ဝင်းနေမိရာယုံဆရာတော်ကိုအကျန်းဖက်စစ်ကောင်စီစစ်တပ်ကပြစ်ခတ်ခဲ့ခြင်းဟုကိုရိုင်းတန်ရာရခဲ့သောကံတုံးစင်ဆရာတော်အကျန်းဖက်စစ်ကောင်စီစစ်တပ်ရဲ့ပြစ်ခတ်မှုကြောင့်ပဲခူးတိုင်းဝင်းနေမိရာယုံကျောင်းဆရာတော်ဗဒန်နမှုနေနာဘီဝန္တပြန်လွန်တော်မူခဲ့ခြင်းဖြစ်ကြောင်းကားပေါ်ပါမျက်သက်တွေအဖြစ်အတူပါရှိတဲ့ကံတုံးစင်ဆရာတော်ကမိန်ကြားပါတယ်။ဒီနေ့ညနေပိုင်းကပဲခူးမြို့ဝင်းနေမိရာယုံစာတင်တိုက်မှာကံတုံးစင်ပရိယတိစာတင်တိုက်ဆရာတော်ကြောက်ရောက်လာစဉ်ဖြစ်စုကိုရှင်းလင်းမိန်ကြားခဲ့တာပါ။ကားပေါ်မှာပါတဲ့ရှင်းရှင်းပြောရရင်အကျန်းဖက်စစ်ကောင်စီစစ်ဘိုးစစ်သားတွေဖျားဖုံးကြီးမှန်းမသိလို့ပါရန်သူကားလို့ထင်လို့ဖြစ်ပါတယ်သူတို့ကိုယ်တိုင်ဝန်ခံပါတယ်လို့ကန်တုံးစစ်ပရိယတိစာတင်တိုက်ဆရာတော်ဗဒန်နကူနီကပြီးဝင်သားကမိန်ကြားပါတယ်ပြစ်ခတ်ခံရပြီးဆရာတော်ကြီးပြန်လွန်တော်မူခဲ့ပေမဲ့စစ်သားများကဆရာတော်တို့ကားကိုထွက်ခွာခွင့်မပေးဘဲဖုံးများသိမ်းယူကနိုင်နှင့်ချီကြားစစ်ဆေးခဲ့တယ်လို့ဆရာတော်ကရှင်းပြပါတယ်ပြည်သူများကိုအကျန်းဖက်စစ်ကောင်စီလိန်လယ်လှည့်ဖျားသတင်းထုတ်ပြန်မှုအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးရှုတ်ချအကြမ်းဖက်စစ်ကောင်စီစစ်တပ်ပြစ်ခတ်မှုကြောင့်ပဲခူးမြို့ဝင်းနေမိရာယုံကျောင်းတိုက်ဆရာတော်ပြန်လွန်တော်မူခဲ့ပေမဲ့အမှန်ကိုမခံဘဲလိန်ညာလှည့်ဖျားကသတင်းထုတ်ပြန်ခြင်းမသက်ဆိုင်သူကိုအပြစ်လွှဲချနေတဲ့အကြမ်းဖက်စစ်ကောင်စီအားပြင်းထန်စွာဆန့်ကျင်ရှုတ်ချကြောင်းအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကဒီနေ့ထုတ်ပြန်ပါတယ်အကျန်းဖက်စစ်ကောင်စီဟာအကျန်းဖက်စစ်ရာဇဝတ်မှုတစ်ခုကိုပြောင်ကြကြကျူးလွန်ခဲ့ရုံမကအမှန်ကိုဝန်မခံခြင်းနိုင်ငံနဲ့ပြည်သူကိုလိန်ညာလှည့်ဖျားကသတင်းထုတ်ပြန်ခြင်းမသက်ဆိုင်သူကိုအပြစ်လွှဲချခြင်းဟာအကျန်းဖက်စစ်ကောင်စီရဲ့ပြုမှုများဖြစ်သည့်အတွက်ပြင်းထန်စွာဆန့်ကျင်ရှုတ်ချကြောင်းအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးကဖော်ပြပါတယ်တနင်္လာရီဒေသဒဝယ်မြို့နယ်မောင်မဲရှောင်ကျေးရွာသည်ဒဝယ်မြို့နှင့်ခုနှစ်မိုင်ခန့်သာကွာဝေးပြီးရန်ကုန်ဒဝယ်ကားလမ်းအိမ်နောင်စုပေါင်း900နီးပါးအထိရှိပြီးယခုလဇန်ပိုင်းကလည်းအကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်များကနေအိမ်လုံး100ကျော်ကိုဖောက်ထွင်းယူဆောင်မှုများပြုလုပ်ခဲ့သည်သည်ယခုလိုကျေးရွာအတွင်းသို့စစ်ကြောင်းထိုးဝင်ရောက်လာသောကြောင့်မောင်မဲရှောင်ကျေးရွာမှဒေသခံများရွာလုံးကျွနီးပါးနှိစက်ရာသို့ယနေ့အချိန်ထိထွက်ပြေးတိမ်းရှောင်နေရပြီးကျေးရွာအတွင်အကျန်းဖက်ဗမာစစ်တက်ဆွဲထား၍နေရဲမပြောင်းရဲကြသေးပဲရင်းတို့အတွက်အကူအညီများလဲလိုအပ်နေကြောင်းစစ်ပေးရှောင်အကူအညီပေးနေသူမြေပြင်တာဝန်ခံတအူးကပြောသည်ယခုလိုစစ်ကြောင်းထိုးဝင်ရောက်လာသည့်အကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့များနှင့်ဒေသအခြေစိုက်တော်လှန်ရေးအင်အားစုများဖြစ်သည့်အော့စစ်ကြောင်းဒဝယ်မျိုးသားလွတ်မြောက်ရေးပကဖားနှင့်ရေဖြူပြည်သူကာကွယ်ရေးတပ်ဖွဲ့တို့နှင့်အကျန်းဖက်စစ်ကောင်စီတပ်များကြားယခုလဇန်ပိုင်းကနှစ်ဖက်တိုက်ပွဲ3ရက်ကြာဖြစ်ပွားခဲ့ပြီးအကျန်းဖက်စစ်ကောင်စီဘက်မှ7ဦးသေဆုံးခဲ့ကြောင်းသက်ဆိုင်ရာအဖွဲ့အစည်းများ၏ထုတ်ပြန်ထားချက်များအရသိရသည်လက်ရှိမှာကတော့လိုအပ်ချက်တွေရှိနေတယ်ဒါပေမဲ့ကျွန်တော်တို့ဘက်ကလည်းနိုင်တဲ့လောက်ကူညီပေးနေတာမျိုးတော့ရှိတယ်ဒီဘက်မှာကလည်းအမြဲတမ်းစစ်ပေးရှောင်တွေကလည်းရှိနေပြန်တော့စားနေရိတ်ခါမလုံလောက်တာမျိုးတွေကရှိနေတော့မှာပဲဟုပြောသည်ဒဝယ်မြို့နယ်ရှိမောင်မဲရှောင်ကျေးရွာအတွင်းသို့အကျန်းဖက်စစ်ကောင်စီ၏ခြေမြန်တက်ရင်ခမရ၄ရ6တပ်ဖွဲ့ဝင်များထပ်မံဝင်ရောက်လာပြီးကျေးရွာရှိအရက်သားနေအိမ်များမှဆိုင်ကယ်နှင့်နေအိမ်တွင်ရှိတံပိုးရှိပစ္စည်းများကိုတည်ယူမှုများပြုလုပ်နေကြောင်းမောင်မဲရှောင်ဒေသခံများထံမှသိရသည်ပြီးခဲ့သည့်ရက်နေ့နနက်အစောပိုင်းတွင်ကျေးရွာအတွင်သို့အကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များစစ်ကြောင်းထိုးဝင်ရောက်ပြီးကျေးရွာအတွင်ရှိဆိုင်ကယ်စီး50ကျော်နှင့်နေအိမ်တွင်ရှိတံပိုးကြီးပရိဘောကပစ္စည်းများကိုကားဖြင့်တည်ဆောင်သွားကြောင်းမောင်မဲရှောင်ကျေးရွာဒေသခံတဦးကပြောသည်အကျန်းဖက်စစ်ကောင်စီခမရ၄ရ6တပ်ဖွဲ့တွေကစစ်ကြောင်းထိုးပြီးတော့ကားကြီးတွေနဲ့ရှိသမျှဆိုင်ကယ်တွေအိမ်ထဲကပစ္စည်းတွေအကုန်တည်သွားတယ်တချို့အိမ်တွေဆိုအခွန်မဲကြံနေဟုပြောသည်အဆိုပါကျေးရွာရှိဒေသခံရွာသားများသည်တိုက်ပွဲကြောင့်ထွက်ပြေးတိမ်းရှောင်နေကြရပြီးဒီနိုး၏နေအိမ်ကိုအကျန်းဖက်စစ်ကောင်စီကယခုလိုဖောက်ထွင်းယူဆောင်မှုများပြုလုပ်နေသလိုလက်တလောတွင်အဆိုပါကျေးရွာအတွင်သို့ဝင်ရောက်တက်ဆွဲထားကအင်အားဖြစ်တင်းမှုများဇက်တိုက်လုဆောင်နေပြီးအင်အား300နီးပါးအထိရှိနေပြီဖြစ်ကြောင်းအဆိုပါဒေသခံကဆက်ပြောသည်ကော်သူးလေအုပ်ချုပ်နေမြေတက်မဟာငားနေမြေတွင်လမ်းပန်းဆက်တွယ်ရေးနှင့်ဖုန်းလိုင်းများပြတ်တောက်နေပြီးအကျန်းဖက်စစ်ကောင်စီတပ်ကလေယာဉ်ဒရုန်းများဖြင့်မကြာခဏလာရောက်ပစ်ခတ်မှုများရှိနေသလို KNU တပ်နှင့်တော်လှန်ရေးအင်အားစုအကြမ်းသွေးခွဲတပ်ရှို့သည့်နီးလန်းများဖြင့်လည်းတိုက်ခိုက်နေကြောင်း KNU တပ်မဟာငားပြောခွင့်ရဒုတိယဗိုလ်မှူးကြီးစောကလေတို့ကပြောဆိုထားသည်
ပြောရမယ်ဆိုရင်မိုးရသည်လေရောက်လာပြီဆိုတော့သူတို့ရဲ့စည်ရေလှူရှာမှုတွေကပိုပြီးခက်လာတယ်။ကုန်းလန်းရေလန်းလေအကျန်းဖက်စစ်ကောင်စီကတွားဖို့ခန့်နေတဲ့ခေါ်ဖို့စခန်းနဲ့အမြောက်ကုန်းတစ်ခုကိုလေရင်နဲ့စက်တိုက်ပဲရိတ်ခါလာချလိုက်ကြည်လာပို့လိုက်လုပ်နေတယ်။လမ်းကြောင်းတွေအကုန်ပိတ်ခံထားရတော့နေကြောင်းကိုသူတို့ပိုပြီးတုံးလာတာပေါ့။သူတို့လက်နဲ့လည်းမချဘူး။ကျွန်တော်တို့ဘက်ကတော့စခန်
စ်ကောင်စီအနေဖြင့်စည်ရေးပြင်ဆင်မှုများဇက်တိုက်စူးစမ်းလှုပ်ဆောင်နေပြီးကျေးရွာတွေကိုလည်းနေရင်ဖြင့်ပြစ်ခတ်မှုများလှုပ်ဆောင်နေကြောင်းအဆိုပါဒရုန်းတပ်ဖွဲ့ဝင်ကဆက်ပြောသည်KAU မူဒေါ်ဖာပွန်ခရိုင်တပ်မဟာငားနေမြေအတွင်းကြန့်ရှိနေသေးသည့်အကြမ်းဖက်စစ်ကောင်စီတပ်၏ခေါ်ပုတ်စခန်းကုန်းအချို့မှာပိတ်ဆို့ဖြတ်တောက်ခံထားရ၍အကြမ်းဖက်စစ်ကောင်စီတပ်ကလေရင်ဖြင့်ရိတ်ခါပို့ဆောင်ပေးနေရကြောင်း KAU တပ်မဟာငားနေမြေရှိတော်လန်ရေးဒရုန်းတပ်ဖွဲ့ဝင်တဦးကပြောသည်ဖာပွန်ဒေသရှိအကြမ်းဖက်စစ်ကောင်စီ၏တပ်စခန်းကြီးစခန်းငယ်စုစုပေါင်း20ခန်းနှင့်မြို့ရင်းအခြေစိုက်တပ်ရင်း2ရင်းကိုကရင်မျိုးသားလူမျိုးရေးတပ်မတော်တပ်ကတိုက်ခိုက်သိမ်းပိုက်ကမြို့ကိုထိ ंछ ုပ်ထားနိုင်ပြီးဖြစ်တော်လဲမြို့အနီးကျန်ရှိနေသေးသည့်တပ်စခန်းများကိုဖက်ဖက်မှဇက်တိုက်ပိတ်ဆို့ထားခြင်းကြောင့်ယခုလိုလေးကျောင်းမှတဆင့်ရိတ်ခါနှင့်လက်နက်ခဲယမ်းများပို့ဆောင်လာရခြင်းဖြစ်သည်ဟုဒရုန်းတပ်ဖွဲ့ဝင်တဦးကယခုလိုပြောသည်KNU တပ်မဟာခုနှစ်ထိန်းချုပ်မှုနယ်မြေထဲတွင်ရှိနေသလိုအဆိုပါလမ်းတစ်လျှောက်တွင်လည်းနယ်ကြားဆောင်တပ်ဂိတ်စခန်းများအပြင်စစ်ကောင်စီ၏ဂိတ်စခန်းနှင့်ခူးခံရှိနေကြောင်းလည်းသိရသည်။ကရင်ပြည်နယ်လှိုင်းခွဲမြို့နယ်မဲသဝေါဒေသမှဖားအံမြို့အထိထိုင်းမြန်မာနယ်စပ်ကုန်စည်စည်းစင်းမှုအတွက်အသုံးပြုရန်ကရင်နယ်ကြားဆောင်တပ်ကထိုင်းနိုင်ငံအပြင် KNU ဖားအံခရိုင်နှင့်ပါညှိနှိုင်းဆောင်ရွက်နေကြောင်း KNU ထံမှသိရသည်။မြဝတီကော်ပိုရိတ်လမ်းဟောင်းအပြင်ကျဲဥတောင်လမ်းထို1018လမ်းတို့ရှိတော်လဲလက်ရှိတွင်ကျဲဥတောင်လမ်းမှာလုံးဝပျက်စီးသွားသည့်အနေအထားကြောင့်သွားလာလို့မရတော့ဘဲအခြားလမ်းများကိုသာအသုံးပြု၍ခက်ခက်ခဲခဲသွားလာနေရကြောင်းသိရသည်မြဝတီဒေါနာတောင်ကျော်လမ်းဟောင်းနှင့်တောလမ်းများတွင်ရာသီဥတုဆိုးရွားပြီးလမ်းပျက်စီးသည့်ဒဏ်နှင့်ဒေသရင်းတိုက်ပွဲများကြောင့်လမ်းပန်းဆက်သွယ်ရေးခက်ခဲပိတ်ဆို့နေ၍နယ်စပ်ကုန်စည်စီးဆင်းမှုနှောင့်နေပြီးပြည်သူစားဝတ်နေရေးထိခိုက်လာသဖြင့်နှစ်နိုင်ငံနယ်စပ်ရှိမဲတော်ဝလန်းကိုအသုံးပြုရန်တာဝန်ရှိသူများကဆိုသည်တိုက်ပွဲများကြောင့်ပိတ်ထားရသောမြဝတီကော်ပိုရိတ်အာရှလမ်းမကြီးမှလည်းယနေ့အချိန်ထိပြန်လည်ဖွင့်လှစ်နိုင်ခြင်းမရှိသေးသလိုပြောင်းလဲအသုံးပြုနေရသည့်တောင်တက်လမ်းများမှလည်းလမ်းများပျက်စီးနေသောကြောင့်မော်တော်ယုတ်များမှရပ်ပေါင်းများစွာယူကျော်ပိတ်ဆို့မှုယူတိမ်မောက်ပျက်စီးမှုများဖြစ်ပေါ်နေ၍ပြည်တွင်းကုန်စည်ပြက်လက်မှုနှင့်ကုန်စည်နှုန်းမြင့်တက်ခြင်းတို့ကိုပါရင်ဆိုင်ကြုံတွေ့နေရခြင်းဖြစ်သည့်နေကြားဆောင်တက်အနေဖြင့်ထိုင်းနိုင်ငံထံမှမဲတော်ဝလန်းကိုအသုံးပြု၍ကုန်သွယ်နိုင်ရေး KNU ထံလာရောက်ညှိနှိုင်းသွားမည်ဖြစ်ကြောင်းအကြောင်းကြားထားပြီးဖြစ်သလို KNU အနေဖြင့်လည်းလက်ခံဆောင်ရွက်သွားရန်ရှိသည်ဟု KNU ဖားအန်ခရိုင်ဥက္ကဋ္ဌဘဒူစောအောင်မော်အေးကယခုလိုပြောသည်နေချားဆောင်တက်ကတော့သူတို့လမ်းဖောက်ကြည့်မယ်လို့အကြောင်းကြားတာရှိတယ်။ထိုင်းဘက်နဲ့ကုန်စီစီးဆင်းဖို့အတွက်တရားဝင်ရတာမရတာတော့မသေးချာသေးဘူး။နေချားဆောင်တက်ကတရားဝင်ရမယ်ဆိုရင်တော့ KNU နဲ့လာညိမယ်။တရားဝင်ကုန်စီစီးဆင်းမှုရှိမယ်ဆိုရင်ကတော့ KNU အနေနဲ့လက်ခံဖို့စုံစမ်းထားပါတယ်။လမ်းတကယ်ဖွင့်ဖြစ်တယ်ဆိုရင်အောက်ခွန်နဲ့ပတ်သက်တာတွေကအောက်ခွန်ဌာနကသွားမှာပါဟုပြောသည်။နိုင်ငံနယ်စပ်တောင်ရင်မြစ်တစ်ဖက်ကမ်းတွင်ရှိသည့်အဆိုပါမဲတော်လမ်းပိုင်းအားလက်ရှိအချိန်ထိခရီးသည်သွားလာရေးအတွက်သာအဓိကအသုံးပြုနေပြီးကွန်ကရစ်လမ်းခင်းထားကကုန်သွယ်ရေးခွင့်ပြုချက်ရရှိပြီးပါကကုန်တင်ကားကြီးများအဆင်ပြေပြေသွားလာနိုင်ရေးအတွက်ကိုမူဆက်လက်ဆောင်ကြည့်ရမည်အနေအထားဖြစ်သည်